အားလုံးပဲမင်္ဂလာပါခင်ဗျာဒေဝယူယူ Channel ကပြန်လဲကြိုဆိုလိုက်ပါတယ်ကဲကျွန်တော်မိတ်ဆွေများအားလုံးမင်္ဂလာပါကျွန်တော်ကြိုစင်းခံရဲ့ဘက်စာပေးတင်စတင်တော့မှာဖြစ်ပါတယ်ဒီချိန်မှာတနင်္ဂနွေသားသမီးတွေရဲ့ရင်ထဲမှာဥတည်ခြင်းသောကိစ္စအကြောင်းအရာကိုဖြစ်ခြင်းသောအကြောင်းအရာကိုကြာကြာနာနာလှုပ်ဖို့ဂိုင်ဖို့အတွက်ကိုစုံစမ်းမယ်လေ့လာမယ်ဆိုပြီးတော့အခုရင်ထဲမှာစဉ်းစားတွေးတောနေပါတယ်မျောလေတောင်းတရည်မှန်းချက်ကတော့ကိုဘယ်နေရာသွားသွားဘာပဲလှုပ်လှုပ်အစဉ်ပြေဖို့ဘသူနဲ့စကားပြောပြောအစဉ်ငေါ်တဲ့ဖို့အဲ့တလို့ဟာမျိုးကိုဒါကိုယ့်ရဲ့ရင်ထဲမှာမျောလင့်တောင်းတနေပါတယ်မမျောလင့်မဲနဲ့ဘလို့ဟာမျိုးကြုံမလဲဆိုလို့ရှင်တော့တင်းငွေသားသမီးတွေဒီကာလမှာချစ်ချင်းမေတ္တာနဲ့ပတ်သက်ပြီးအောင်မြင်မှုတရဘူးဆောင်ရတဲ့ပုံစံမျိုးကိုပြောသမျှကိုဆိုသမျှကိုကြံရွယ်သမျှအရာအားလုံးဒီချိန်မှာအောင်မြင်မှုတရဘူးဆောင်ရမယ်ခင်ဗျာပဲစင်ရစီယာပူပင်တော့ကအနေနဲ့ကတော့အောက်လက်ငယ်သားအတွက်သားသမီးအတွက်ငယ်ရွယ်တဲ့သူတွေအတွက်ကိုပဲကိုယ့်ရဲ့ရင်ထဲမှာပံ့ပိုးဖို့စူဆောင်းပေးဖို့သူတို့အတွက်အကျိုးရှိရာရှိကြောင်းလှုပ်ဖို့ကြိုင်ဖို့အတွက်ကိုပဲဒါကိုယ့်ရဲ့ရင်ထဲမှာစိတ်ညစ်နေရတတ်ပါတယ်ငယ်ရွယ်တဲ့သူများဖို့ကတော့မေတ္တာစင်မေတ္တာမှကြုံတဲ့အပြင်ကိုအယံတုံနေအောင်ချစ်တဲ့သူတွေနဲ့ဘဝမှာစုံစည်းရတာမျိုးကြုံတွေ့ရတတ်ပါတယ်အိမ်တော်ရှင်မိတ်ဆွေများအနေနဲ့ကတော့ပေးပတ်ဝန်းကျင်ကိုအကြောင်းပြုပြီးတော့အိမ်တော်ရေးမှာအဆင်မပြေမှုတွေကြုံတွေ့ရတတ်ပါတယ်အဲ့တော့ပေးပတ်ဝန်းကျင်ကိုဂရုမစိုက်ပါနဲ့အားလုံးအရအဆက်ဆက်အရာအဆင်ပြေသွားပါလိမ့်မယ်ပေးပတ်ဝန်းကျင်ရဲ့ဇကားတွေကိုနားစွန့်နေမယ်ဆိုလို့ရှင်တော့မိတ်ဆွေရဲ့အိမ်တော်ရေးမှာပို့ပြီးတော့အခက်အခဲတွေကြုံတွေ့ရတတ်ပါတယ်နော်ထီဝါဒနာပါလို့ထီထိုးခြင်းနဲ့မိတ်ဆွေတွေကတော့ဒီကာလအတွင်းမှာကိုယ့်ရဲ့အိတ်ကတ်ထဲမှာရှိတော့ကိုယ့်ရဲ့ပတ်စံအိတ်ထဲမှာရှိတော့အကြီးဆုံးပတ်စံရဲ့နောက်ပိတ်ဆုံးကဏ္ဍများကိုထီကဏ္ဍအဖြစ်အသုံးပြုမယ်ဆိုလို့ရှင်မိတ်ဆွေအတွက်အကျိုးပေးသောကဏ္ဍတစ်စုံတည်းရဖြစ်သွားပါလိမ့်မယ်။ညံတာတွေပြပြပြီးကောင်းကျိုးချမ်းသာရရှိဖို့တနင်္ဂနွေသားသမီးတွေရေရရနေနဲ့ကတော့ကလေးများကိုချောကလက်ပေးခြင်းကလေးများကိုချောကလက်နဲ့ပတ်သက်တာတွေကိုလက်ဆောင်ပေးမယ်တရားတော်နဲ့ပတ်သက်တာလက်ဆောင်ပေးမယ်ဆိုလို့ရှင်တော့ကိုယ့်ရဲ့ပိတ်နေတဲ့ကံလေးစိတ်ညစ်စရာပူပင်တော့ကအဆသရာအဆင်ပြေကောင်းမွန်သွားပါလိမ့်မယ်တဲ့ဗျာအခုဒီချိန်မှာတနင်္လာသားသမီးတွေရဲ့ရင်ထဲမှာကိုသွားကျင်သောခီးကိုမြင်မြန်ဆန်းဆန်းလွယ်လင့်တကူရောက်ရှိဖို့အဲ့တော့ကိုသွားကျင်သောအရာတွေအဆင်ပြေဖို့အောင်မြင်ဖို့ကိုဒါကိုယ့်ရဲ့ရင်ထဲမှာစဉ်းစားတွေးတောနေပါတယ်မျောလေတောင်းတရည်မှန်းချက်ကတနင်္လာသားသမီးတွေရှစ်ဆက်ရမယ်လမ်းခရီးလူတွေအားလုံးနဲ့ကိုတန်ရုံးစဉ်ကြီးမားတဲ့သူတွေနဲ့ဝေးကွာရမှာခွဲခွာရမှာစသည်အပြင်အဲ့ဒါလို့ဟာမျိုးတွေမဖြစ်အောင်ငါဘလို့လုပ်ရင်ကောင်းမလဲဆိုပြီးတော့မျောလေတောင်းတနေတယ်။နောက်ပြီးတော့စီစီလုံးလုံးဖြစ်ဖို့ကျင်ကျင်နာနာတွေနဲ့ဘဝမှာရှစ်ဆက်နိုင်ဖို့ကိုပဲဒါကုရဲ့ရင်ထဲမှာမျောလေတောင်းတနေပါတယ်။မမျောလေမဲ့ဘလို့ဟာမျိုးကြုံမလဲဆိုလို့ရှင်တော့လက်ရှိနေရာမှာအနောက်ရှက်မျိုးစုံကြုံတွေ့ရတတ်ပါတယ်လက်ရှိနေရာမှာစိတ်အနောက်ရှက်ဖြစ်စရာမျိုးတွေကြုံတွေ့ရတတ်တယ်အဲ့တော့ကိုယ့်ရဲ့ဘဝကံကြမ္မာကတော့လူတွေကတော့အားကြတာပေါ့နော်ကိုယ့်ရဲ့ဘဝကံကြမ္မာကိုအတွင်းကိုကြကြနာနာမတိဘဲနဲ့အားကြတာကိုယ့်ရဲ့အပူကိုပဲတည်တယ်ကိုယ့်ရဲ့စိတ်ညစ်စရာကိုပဲတည်တယ်ကိုအောင်မြင်အောင်ဘလို့ကြိုးစားရတယ်ကိုအချိန်နေလေးတစ်ခုရအောင်ဘလို့လုပ်ရတယ်ဆိုတာမိမိကိုပဲအတီးဆုံးအဲ့ဒါကိုပတ်ဝန်းကျင်ကနားမလဲဘူးအဲ့လိုနားမလဲတဲ့အခက်အခဲတွေကြုံတွေ့ရတတ်ပါတယ်စိတ်ညစ်စရာအနေနဲ့ကတော့ဘဝနောင်ရေးအတွက်ကိုဖြတ်တန်းရမယ်ကိုဘဝကံကြမ္မာကိုသေချာပြန်စဉ်းစားကြည့်ရင်မရေရမသေချာဆန္ဒဝဝဖြစ်တယ်အဲ့ဒီအတွက်ကြောင့်စိတ်ညစ်စရာတွေဖြစ်တတ်ပါတယ်အဲ့တော့ဘာသာရေးနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုပြန်စဉ်းစားလိုက်မယ်ဆိုလို့ရှိရင်လည်းကျင့်တဲ့စရာလုံးဝမရှိဘူးအဲ့လိုဟာမျိုးအတွက်ကြောင့်လည်းစိတ်ညစ်ရတာမျိုးကြုံတွေ့ရတတ်ပါတယ်ငယ်ရွယ်တဲ့တနင်္လာသားသမီးတို့ရဲ့ကန်ဆာတာမှာဆိုလို့ရှင်တော့အဝေးတနေရာကနေပြီးတော့မေတ္တာရေးရာအကြောင်းတွေဖန်လာတတ်တယ်အဝေးတနေရာကိုအကြောင်းပြုပြီးတော့ဘဝမှာတိုးတက်ရာတိုးတက်ကြောင်းလမ်းစာတွေပေါ်လာတာမျိုးကြုံတွေ့ရပါလိမ့်မယ်အိမ်တော်ရှင်မိတ်ဆွေများအနေနဲ့ကတော့တဦးနဲ့တူခိုက်ရန်ဒေါသဖြစ်တဲ့အပြင်ကိုပြဿနာအတွေ့အကြုံရန်အဖုံဖုံအဲ့လိုဟာမျိုးတွေကြုံတွေ့ရတတ်ပါတယ်အဲ့တော့ဒီကာလအတွင်းမှာတဦးနဲ့တူရန်အညှိုးရှည်စေမဲ့ဟာတွေကိုမဖန်တီးဖို့အရေးကြီးပါတယ်ဒီကာလအတွင်းမှာတဦးနဲ့တဦးရန်စတွေအမုန်းတွေအညှိုးတွေအာဃာတတွေအဲ့ဒါတွေကိုရှည်တန်းတင်မယ်ဆိုလို့ရှင်တော့
ီးတော့မှမဟုတ်တော့ပါဘူးတနင်္လာသားသမီးတွေဒီကာလအတွင်းမှာအဲ့တော့အရာအားလုံးကိုတင်မုန်းချိန်လဲပန်ဆိုလို့ရှင်တော့ဘဝနောင်ရေးအတွက်စိတ်ချမ်းသာစရာတွေကြုံတွေ့ရပါလိမ့်မယ်ဒါကအိမ်နောင်ရှင်များဖို့ကတိဝသနာပါလို့ထီထိုးခြင်းနဲ့တနင်္လာသားသမီးတွေကတော့အယံစော်သောအယံစကားတက်သောခလေးတငယ်တွေရဲ့အတိတ်နမိတ်သူတို့ပြောတဲ့စကားအဲ့လိုဟာမျိုးကိုအတိတ်ကောက်ခြင်းအားဖြင့်ကိုယ့်အတွက်အကျိုးပေးသောခဏန်းတစ်ခုတစုံတရာဖြစ်သွားပါလိမ့်မယ်ညာနာတွေပြပြပြီးကောင်းကျိုးချမ်းသာရရှိဖို့ရည်ရာကတော့ဒီကာလအတွင်းမှာငါးသက်စေလှုပ်ပေးခြင်းသူမဟုတ်ငါးခုနှစ်ကောင်လှုပ်ပေးခြင်းအပြင်ကိုယ့်ရဲ့ဉာဏ်ခတ်တွေအားလုံးပြေပြောက်ပြီးတင်းလာသားသမီးတွေကန်စာတာအကောင်းဘက်သို့ဦးတည်သွားပါလိမ့်မယ်တဲ့ဗျာအခုဆက်လက်ပြီးတော့အင်္ဂါသားသမီးများတို့တပတ်စာကံကြမ္မာအင်္ဂါသားသမီးတွေရဲ့ယင်ထဲမှာအဝေးတနေရာကနေတင်းကောင်းဆက်သွဲကောင်းတွေရရှိဖို့ကိုလည်းမျှော်လင့်တောင်းတတယ်ကို့မှာလုပ်ငန်းတစ်ခုဝင်ဝင်တစ်ခုရအောင်ကြိုးစားဖန်တီးပေမဲ့လည်းရည်ရှိအတွက်မှမသေးကြတဲ့စိတ်ဒုက္ခမျိုးဆိုတဲ့ဟာမျိုးတွေကိုအခုယင်ထဲမှာစဉ်းစားပြီးတော့နေပါတယ်အဲ့တော့အရင်တော့ကစူဆောင်းခဲ့တော့အရင်တော့ကစူးစမ်းပန်းစားလုပ်ခဲ့တော့ဖန်တီးခဲ့တော့အရာအားလုံးဒီကာလအတွင်းမှာတဲတဲ့ရေသွန်တကယ်တော့အခြေအနေတစ်ခုအဆိုးဘက်ကိုပြောင်းသွားတာမျိုးအတွေ့အကြုံသာကိုယ့်ရဲ့ယင်မှာကျင်နေရတာမျိုးတွေကြုံတွေ့ရတတ်ပါတယ်ဒါဒီကာလအတွင်းမှာပေါ့နော်မျောလဲတောင်းတရည်မှန်းချက်ကတော့မိမိရဲ့ဘဝကံကြမ္မာကိုတဖြည်းဖြည်းနဲ့ကောင်းသောပြောင်းလဲတိုးတက်ခြင်းဖြစ်အောင်တဖြည်းဖြည်းနဲ့ဘဝရဲ့လမ်းစာလေးတွေပေါ်လာအောင်ကြိုးစားမယ်ဟဲ့ဆိုပြီးတော့ဒါကိုရဲ့ယင်ထဲမှာမျောလင့်တောင်းတရည်မှန်းတာဆူနေတာပါပါတယ်အဲ့တော့မမျောလင့်မဲ့ဘယ်လိုဟာမျိုးကြုံမလဲဆိုလို့ရှင်တော့ကိုသွားခြင်းသောနေရာရောက်ခြင်းသောပန်းနိုင်စသည်အပြင်အဲ့လိုရည်ရွယ်ချက်တွေကိုခဏမေ့ပြီးတော့နောက်တစ်ကြော့ပြန်ပြီးကြိုးစားမယ်ကံကြမ္မာမျိုးတွေနဲ့ကြုံတွေ့ရတတ်ပါတယ်စင်ရစီအပူပင်တော့ကအနေနဲ့ကတော့နေနဲ့ပတ်သက်ပြီးတောရွာနဲ့ပတ်သက်ပြီးအဝေးတနေရာနဲ့ပတ်သက်ပြီးလောက်ခံရမယ့်ဟာတွေအဆက်အသွယ်ကိစ္စအဲ့ဒါလို့ဟာမှုနဲ့ပတ်သက်ပြီးကိုယ်မှာစိတ်တော့ကစိတ်ညစ်စရာဆိုတော့အကြောင်းအရာတွေဂျုံတွေ့ရတတ်ပါတယ်ငယ်ရွယ်တဲ့အင်္ဂါသားသမီးတို့ရဲ့ကန်စာတာမှဆိုလို့ရှင်တော့တဘဝစာတစ်လုံးမခွဲဘူးဆိုပြီးတော့အမုန်းမဖက်တော့တန်ရောစင်တွေကိုဒီကာလအတွင်းမှာစိတ်ညစ်စရာဖြစ်ပြောင်းသွားတာမျိုးဂျုံတွေ့ရတတ်ပါတယ်ကိုကသူ့အပေါ်ဘလောက်ပဲတန်ရောစင်ကျိုးတွေဘလို့ပဲချီတောင်ထားတာဒီကာလအတွင်းမှာအလွန်ထက်သောဓာတ်တည်းနဲ့ကြုံတွေ့ရတာမျိုးဖြစ်တတ်တယ်။ဒါကတန်ရောစင်ဘိုင်းနဲ့ပတ်သက်ပြီးမြေတားဘိုင်းနဲ့ပတ်သက်ပြီးစိတ်နာစရာစိတ်ကုန်စရာတွေဖြစ်သွားတတ်တယ်။ငငယ်ရွယ်ရွယ်နဲ့နှလုံးသားဒဏ်ရာအနာရယဆိုသောအမာရွက်ကလေးတွေကြံသွားတာမျိုးကြုံတွေ့ရတတ်ပါတယ်။အဲ့တော့အင်္ဂါသားသမီးတွေကဒီကာလအတွင်းမှာပုံပြီးတော့ချစ်တာမျိုးနှစ်ပြီးတော့ယုံမိတာမျိုးအဲ့လိုဟာမျိုးတွေမလုံးသင်ပါဘူးအိမ်တော်ရှင်မိတ်ဆွေများအနေနဲ့ကတော့တဦးနဲ့တူပြဿနာလေးတိတိလေးရနေဘာဟုတ်တဲ့တိတိလေးရနေပြီးတော့အစကြီးကြီးသွားတာမျိုးဖြစ်တတ်တယ်အဲ့တော့ပြဿနာတွေကသေမသွားပဲနဲ့ပို့ပြီးတော့ကြီးထွားတာလာတဲ့ပုံစံမျိုးတွေကြုံတွေ့ရတတ်တယ်အဲ့တော့ပြဿနာနဲ့ပတ်သက်လို့ရှင်ဒီချိန်မှာအမှန်အတိုင်းပြောပါရဲရဲဝံ့ဝံ့ရင်ဆိုင်ပါပြောစရာရှိတာမြန်မြန်ဆန်ဆန်ပြောပါရှင်းစရာရှိတာမြန်မြန်ဆန်ဆန်ရှင်းပါမြို့သိပ်မထားပါနဲ့လို့အကြံပေးခြင်းပါတယ်ဒါကအိမ်အောင်ရှင်မရဖို့ပေါ့နော်ကဲဒီဝသနာပါလို့ထီထိုးခြင်းနဲ့မိတ်ဆွေတွေကတော့ဒီကာလအတွင်းမှာအယံစိတ်ညစ်စရာကောင်းသောသူတွေရဲ့အမည်နာမကိုအတိတ်ကောက်ခြင်းအားဖြင့်ကိုယ့်အတွက်အကျိုးပေးသောကဏ္ဍအဖြစ်ပြောင်းလဲသွားပါလိမ့်မယ်တဲ့ဗျာကဲညံ့တာတွေပြေပြောက်ပြီးကောင်းကျိုးချမ်းသာရရှိဖို့ရည်ရည်အနေနဲ့ကတော့ခရီးသွားလာမဲ့လူကိုလမ်းစေးအဖြစ်ပံဘူးကူညီလှူဒန်းလိုက်မယ်ဆိုလို့ရှင်တော့ကိုယ့်ရဲ့အငြင်းခက်တွေအားလုံးပြေပြောက်ပြီးကောင်းကျိုးချမ်းသာဖြာဖြာစတဲ့တပူရရှိသွားပါလိမ့်မယ်တဲ့ဗျာအခုဆက်လက်ပြီးတော့ဗုဒ္ဓဘုသားသမီးများအတွက်တပတ်တာကံကြမ္မာစတင်ဟောတော်မှာဖြစ်ပါတယ်ဗုဒ္ဓဘုသားသမီးတွေရဲ့ယင်ထဲမှာမိသားစုကိုစွန့်ခွာဥစ္စာပစ္စည်းကိုစွန့်ခွာမယ်ဘသူနဲ့မှအယောတဝင်မလုပ်ဘူးကိုယ့်ဘဝကိုရအောင်ဖန်တီးမယ်ဆိုတော့အကြောင်းအရာတွေကိုအခုယင်ထဲမှာစဉ်းစားတွေးတော်နေပါတယ်မျောလင့်တောင်းတရည်မှန်းချက်ကတော့အရာအလုံးစွန့်ခွာမယ်ကိုယ့်အလက်ကိုယ့်ချီနဲ့ကိုယ့်ဘောင်ကိုကြိုးစားနိုင်အောင်လုပ်မယ်ဟဲ့ဆိုပြီးတော့ဘဝင်လေဟပ်ပြီးတော့ကိုအဲ့လိုမျိုးတွေဖြစ်တတ်တယ်အဲ့တော့အဲ့ဒါကလည်းမှားတယ်ကိုတယောက်တည်းရက်တီလို့မရနိုင်ဘူးမိသားစုအတိုင်းဝိုင်းဆိုတာရှိနိုင်ပါတယ်အဲ့တော့အားလုံးနဲ့အဆင်ပြေအောင်ပြောဆိုသင့်ပါတယ်လို့နေထိုင်သင့်ပါတယ်လို့ဒါကျွန်တော်အကြံပေးခြင်းပါတယ်
မမျောလင်းပဲဘလို့ဟာမို့ကြုံမလဲဆိုလို့ရှင်တော့ဒီကာလအတွင်းမှာပျော်စရာရှင်စရာစိတ်ချမ်းသာစရာတွေနဲ့ဇက်တိုက်ကြုံတွေ့ရတတ်တဲ့အမားတွေပါသလိုအမှန်တွေလည်းရှိတတ်တယ်အဲ့တော့စိတ်ကိုအလိုမလိုက်နဲ့နှလုံးသားကိုအလိုမလိုက်နဲ့ကိုလှုပ်ရှင်သောအရာတွေကိုအလိုမလိုက်ပါနဲ့လို့အကြံပေးခြင်းပါတယ်စိတ်ညစ်စရာအနေနဲ့ကတော့လက်ရှိနေရာထိုင်ခင်းကိုအကြောင်းပြုပြီးတော့တစုံတဦးတယောက်ကနေပြီးတော့ကိုယ်ကိုမနာလိုမရှုစိတ်နဲ့အမျိုးမျိုးပြဿနာရှာတာရန်လှုပ်တာအဲ့ဒါလို့ဟာမျိုးတွေကြောင့်စိတ်ညစ်ရတာမျိုးကြုံတွေ့ရတတ်ပါတယ်ငယ်ရွယ်တဲ့ဘုရားဘုရားသမီးတို့ရဲ့ကန်စတာမှာဆိုလို့ရှင်တော့ကိုယ်ကိုကိုဦးစားမပေးဘဲနဲ့ကို့ထက်ငယ်ရွယ်တဲ့သူတွေကိုတနာရတဲ့လူတွေကိုငဲ့ညားမဲ့သူတွေအတွက်ကိုပဲကို့မှာအင်တိုင်းအားတိုင်းဒီကာလအတွင်းမှာစဉ်းစားမိတာမျိုးဖြစ်တတ်တယ်ကိုကိုကိုမသားမတနာပေးနဲ့လူတစ်ဖက်သားကိုကိုကကို့ထက်ပို့ပြီးတော့ချစ်မြတ်လို့တာတနာတာအဲ့လိုဟာမျိုးတွေကြုံတွေ့ရတတ်ပါတယ်ပညာရေးနဲ့ပတ်သက်လို့ကတော့အခုမကောင်းပေမဲ့နောက်တစ်ချိန်အလားအလာကောင်းသောအခွင့်အရေးကောင်းတွေရရှိပါလိမ့်မယ်တဲ့ဗျာအိမ်တော်ရှင်မိတ်ဆွေများအနေနဲ့ကတော့ကိုချစ်တဲ့သူကိုတန်ရောစင်ကြီးမားတဲ့သူကိုရင်ထဲမှာနှိမ့်နေအောင်တန်ရောစင်တွေ့မိတဲ့သူကိုဆုံရှုံရမှာကြောက်တယ်ဝေးကွာရမှာကြောက်တယ်အဲ့ဒါလို့မဆုံရှုံနိုင်ဘူးမကွေဝေးမဝေးကွာနိုင်ဘူးလို့လေကိုရဲ့နှလုံးသားကဆန္ဒကိုနှုတ်ကလုံးဝဖွင့်ဟပြီးတော့မပြောမိတာမျိုးဖြစ်တတ်တယ်အဲ့တော့မဝေးနိုင်လို့ရှင်တော့ဝေးမဲ့အကြောင်းတွေမပြောပါနဲ့ဝေးမဲ့အကြောင်းတွေမဖန်တီးပါနဲ့မုံမဲ့အကြောင်းတွေလဲလုံးဝမပြောပါနဲ့တဦးနဲ့တဦးအစဉ်ပြေပြေနားလေတိကံခွလို့ချင်းနဲ့ရှစ်ဆက်မယ်ဆိုလို့ရှင်တော့ဒီကာလအတွင်းမှာဗုဒ္ဓဟူသားသမီးတွေအိမ်တော်ကြီးချီကြီးကံကြမ္မာသည်ပန်းခင်တော်လန်းဘာဖြစ်တယ်ညာဖြစ်တယ်ဆိုလဲအဲ့ဒါလိုဟာမျိုးဖြစ်သွားပါလိမ့်မယ်နော်ကဲဒီဝါသနာပါလို့ထီထိုးခြင်းနဲ့ဗုဒ္ဓဟူသားသမီးတွေကတော့ထိုင်ကုန်တွေရဲ့အနီးနားမှာရှားကြည့်ပါမိမိအမြဲထိုင်လေအထိုင်နာရှိသောထိုင်ကုန်တွေရဲ့အနီးနားမှာကိုယ့်ကိုအကျိုးပေးသောကဏ္ဍတစ်စုံတရာတွေ့ပါလိမ့်မယ်တဲ့ဗျာညံနာတွေပြေပြောက်ပြီးကောင်းကျိုးချမ်းသာရရှိဖို့ရည်ရည်အနေနဲ့ကတော့အသက်ကြီးတဲ့လူကိုလူတူတယောက်ကိုတည်တည်သုံးမျိုးလှူဒန်းလိုက်မယ်လက်ဆောင်ပေးလိုက်မယ်ဆိုလို့ရှင်တော့အញ្ញိုက်ခက်တွေအားလုံးပြေပြောက်ပြီးကောင်းကျိုးချမ်းသာအဖျားဖျားရရှိပါလိမ့်မယ်တဲ့ဗျာအခုဆက်လက်ပြီးတော့ဇာတာပရိသသမီးတို့အတွက်တပတ်တာကကြမ္မာကိုဟောကြားပေးတော့မှာဖြစ်ပါတယ်ဇာတာပရိသသမီးတွေရဲ့ယင်ထဲမှာမိမိနှလုံးသားမိမိရက်ဆက်စွာစရေပြခြင်းနဲ့အချက်တော့အချက်တော့ကျူးနေဖြစ်မဲ့ကိစ္စကိုငါမလုပ်ဘူးမချစ်တဲ့နဲ့ဟာကိုငါမချစ်ဘူးမလုပ်တဲ့နဲ့ဟာကိုငါမလုပ်ဘူးငါကိုငါအကောင်းဆုံးဖြစ်အောင်ကြိုးစားမယ်ဟဲ့ဆိုပြီးတော့အခုယင်ထဲမှာစဉ်းစားတွေးတော့နေပါတယ်အဲ့ဒီစိတ်တက်ဒီသူတော်ကောင်းစိတ်တက်ပါပဲအဲ့တော့ရှေ့ဆက်တိုးမယ်ဆိုလို့ရှင်တော့ပြဿနာပေါင်းစုံအချက်တော့ကျူးနေတွေကြုံတွေ့ရတတ်တယ်အဲ့ဒီအတွက်ကြောင့်အခုကိုစဉ်းစားထားသောအတွေးခေါ်ဒီကိုအတွက်နောက်တစ်ချက်တစ်ချိန်ချိန်မှာအင်မတန်ကိုကောင်းမွန်သောအတွေးလို့ကြောင်းသွားပါလိမ့်မယ်မျှော်လင့်တောင်းတရည်မှန်းချက်ကဘာရှိလဲဆိုလို့ရှင်တော့မိသားစုလိုက်တည်တဲ့ကောင်းတဲ့အေဂျင့်နဲ့နေရာတည်တဲ့ကောင်းတဲ့တာယာတဲ့နေရာတည်တဲ့ဘဝအခြေအနေလေးဖြစ်အောင်ပြောင်းရွှေ့ဖို့လုံခြုံဖို့နေထိုင်ဖို့အစသည့်အဖြစ်အဲ့ဒါလို့ဘဝရည်တည်မှုနဲ့ပတ်သက်ပြီးအားခဲထားတဲ့ကိစ္စတွေအစဉ်ပြေပါလိမ့်မယ်ဒါကတော့မျောလင်းတောင်းတာလားမမျောလင်းပဲဘလို့အမို့ကြုံမလဲဆိုလို့ရှင်တော့ခြုံချံရတာခြွေတာရတာစူဆောင်းရတာဆိုတဲ့ဟာတွေကကြာသာပေးသားသမီးတွေရဲ့ဘဝတသက်တာမှတသက်လုံးကြုံပါပဲသူတို့ရဲ့ဘဝမှာသူများသုံးသလောက်မသုံးရဘူးနော်သူများပျော်သလောက်မပျော်ရဘူးအဲ့တော့ဘဝမှာအထိန်အကွက်တွေကြားနေပြီးတော့ရှင်သန်ရတာမျိုးကြုံတွေ့ရတတ်တယ်ကိုဘကိုဝမ်းတာလို့ရည်မယ်ဆိုရင်တော့မပဲထိမ့်ချုပ်ပြီးတော့ရည်ရတာမျိုးထိမ့်ချုပ်ပြီးတော့ပြောရတာမျိုးအဲ့ဒါလိုဟာမျိုးတွေဖြစ်တတ်တယ်အဲ့တော့အဆအဆအရာရာမှာချို့ကြံချွေတာထိမ့်ချုပ်ရတာတွေနဲ့ပဲအချိန်ကုန်တာမျိုးဖြစ်တတ်ပါတယ်ဘလောက်ပဲကြိုးစားကြိုးစားအပူတွေကကို့အပူမျိုးပဲနဲ့သူများအပူတွေကိုရွက်ထားသလိုမျိုးအဲ့ဒါလိုဟာမျိုးတွေနဲ့ကြုံတွေ့ရတတ်တယ်ဒါကဇာတာပေးသားသမီးတွေပေါ့နော်အဲ့တော့ဇာတာပေးသားသမီးတွေဒါကမမျှော်လင့်မဲကြုံဆုံရမယ်ကံကြမ္မာမိမိရင်ထဲမှာလူတိုင်းအပေါ်ကိုစေတနာမြတ်တာအဲ့တော့အဲ့တလို့ဟာမို့စိတ်ကောင်းနှလုံးကောင်းတော့ဂျာတာပရိသသမီးတွေကဘယ်သူမှလိုက်လို့မမိတာမျိုးဖြစ်တတ်ပါတယ်စိတ်ညစ်စရာအနေနဲ့ကတော့ကြံစည်သမျှတွေလွဲချော်တယ်စိတ်ကူးသမျှတွေရည်ရွယ်သမျှတွေဘာတစ်ခုမှအဆင်မပြေတာမျိုးကြုံတွေ့ရတတ်တယ်အဲ့တော့အကြံဉာဏ်ကောင်းတွေကိုကြက်ကြက်နနထုတ်သုံးလိုက်မယ်ဟဲ့ဆိုလို့ရှင်တော့မိတ်ဆွေတို့အတွက်စိတ်ညစ်စရာလည်းမလာပါဘူးအခက်ခဲဆိုတာလည်းမရှိနိုင်ပါဘူးအဲ့တော့အကြံဉာဏ်ကောင်းတွေထုတ်တတ်ဖို့လိုပါတယ်ခေါင်းရေးထားမယ်စေးထားမယ်အစင်လားရှိလားဆိုတဲ့ဥစ္စာကိုကိုကကြက်တန်းနာစဉ်းစားရမယ်နော်အလုပ်တစ်ခုလုပ်မယ်ဆိုလို့ရှိရင်ဒီလုပ်ငန်းလုပ်မယ်ငါအစင်လားရှိလားအဲ့တော့ဒီလုပ်ငန်းလုပ်လို့ချမ်းသာသွားတဲ့လူတွေရှိလားအောင်မြင်သွားတဲ့လူတွေရှိလား
จ้าซงตัวเดียวเลยเป็นน่ะวิชิตเลยอะไรลูกหามูเลี้ยลามันเนาะแล้วเอ็มแต่ป้าเนี่ยผู้ยี่จีบาร์เลยเงยเว้ยเนี่ยจ้าตัวเดียวตาเดียวมีรูปมาสูรุษเนาะยาวจ้าน้าเสียไม่มาน้าเสียจงเนี่ยเปลี่ยงกูซาจูซาเรนซาเยซาเรนตะคุกุจ้ากูมาใส่ดอกกายเสียเสียเนี่ยเสียพี่เปลี่ยงตัวรามิวจงเรียดบาร์เลยไอ้น้าเสียไม่สวยมีอันนี้เนี่ยก็รอเอาไว้ที่เนี่ยเอาไว้ที่เนี่ยผู้จ้างผิวบีรอกูเย่ไอ้น้องเบกูเย่ ชิ้นเมียดานี่เนี่ยพัฒน์ลุชิ่งอาจารย์จะส่งเดียร์อาจารย์เลยดีพี่เด็ดเดียวเอาไว้ที่เนี่ยว่าอาจารย์พิวบีโร่พี่เอาเลยมูเลยลาเด็ดเดียวไอ้ดอกกูบอกกันเลยมาปั้นเนี่ยสว่างเนี่ยพี่เอาสูบะเสียสามารถอาจารย์ไปเจอมาเลยกองดอกพี่เอาเลยเจอมาเลยเนาะไอ้ดอกยังยิ่งสูดว่าไม่ไอ้น้องยี่รอมหัวบาบูยังยิ่งสูบะกูมาพี่เอาไหนมาบูที่ว่าตอนนั้นบาลูที่รู้เจนเนี่ยจะทำไปตาตมีเด็กอ่ะไอ้ยาเนี่ยนี่น่ามาชาจีบะไม่ส
garo, mimi e ma shi do o a hong, e a hong ma. Nama twijong ni ato nyengkade along e o ne du pa wazi, e e a hong ne du pa wazi zo biyo bido arau, ji re do a mai bong no, atalu ha no biya balai ba, atalu biya lai do a chayane sa de mi do kuye kanja ma, jama ye, se nye siya pu bian do ka si wa ye ke ke a kong lo. Nyengkade along biya biya kwa ba le me de biya. แกกูเสร็จแล้วพี่รอตอกจาตาตมี้โตด้วยตะบัดตากันจ๊ะมาตอกจาตาตมี้นี่เนี่ยยินแน่มาตะตะลงจูซ่าดาตะตะลงลุ่ล่าดาอกูเฉยนี้บ้ามาไม่สู้มีบุจินแน่เสียไม่สิบุโลกูเยใส่แท้มาไอ้เจ้าหยาโหอกูยินแน่มายีซาดโลซาลองเน อันนี้อดุยดิเนี่ยเว้ยกูโกโก้ไหนเสร็จนี่ดาမျိုးดิဖြစ်နေတတ်တယ်ပြောလဲတောင်းတာยีမှန်ချက်ကတော့ကိုတန်ရုံးစင်ကြီးမားတဲ့သူတွေကိုတက်တောင်တက်တာနဲ့မပူမပင်ရပဲအခက်အခဲမရှိအောင်ကိုညီဖို့ကိစ္စတွေကိုဒါကိုရရင်ထဲမှာမျောလဲတောင်းတာနေတယ်တောင်းကြတာသမီးတွေကထူးဆန်းတာကဘသူ့ကိုမှတော့ခါမပေးဘူးအစင်မပြေတော့မှာပဲတယောက်တည်းကြိတ်ပြီးတော့ခံစားတတ်တဲ့လူလူသားမျိုးလို့ပြထားပါတယ်အဲ့တော့ရှေ့
kong ong le chu za ba ko twet bu le nen nen law pyan nge chi ba lo a chan be chin ma de ma myo le mae belo a mo chou ma le de pe ya mae kaisa ya mae kaisa a de lo ha mo ne pat tat de bi a khe khe chou mae ma nai wan tha ya de a lou de ma chwan chin daw a lou de ko a sa pyu mi da myo nga belo a song tat ma le so bi lo a ri a dwe de ne ko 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 sai nyet sia a phit pyaung ka da myo phit tat de Now that saying is yari body la nine delay solution. Sayly, sayly, nichone, lotomy amari, vechon that day, ang eda day, say ang eda day, sadi ame, adalu hamuri, rejang, dogia, dada mediga. At all. Go a twin a kubango, chowlan amu, go a twia ku, naset amu, rejang, saying is yap here, down that day. At all. Jankavido, matwine, disabinia, bea cotaro. Disabene, a bomb of weapon, and I will send my below each of them, and I knew they shout to you up or not, Jada, a Taujata the media. Do I do me am a tweet at Dwidio, shall be tweet at the Adia Bajan, the Chuluria too, O Kau Lulu, a John Don Don Lulu, Adalu Hamu, a Tin Hana, a Biohana, a Lupita, do you a tweet up? But do name a two on. Do we call that day at Bajan? Imitant Tuzan at Dwiko Babe, no? ແລະຢູ່ແລະຕောက်ຈາຕາທະມີໂລຍແກ້ນສາຕາມາສູ່ລຸຊິນເນາະຊິຊິນມິດຕາແລະປະຕັດປີອະເວດນິຍາແລະຈົ່ງສົງວ່າລະမျိုးຜິດແຕ່ແດ່ອຽນກູ້ຍະບົວມາໄວຊາໄດ້ຕູດໍຊິນໃນກຸນຍີມາຊາໄລຕະລູမျိုးທຸລູຈາຈາກ້ອງດໍເປັດໂຕປ່ຽນເລີຍໂຕລະမျိုးຜິດແຕ່ປາແລະບະວະອະຊິນນີ້ອິດສິດຊູດີກາລະດ້ວຍມາອ່ຽນເລີຍຈົ່ງດ້ວຍແດ່ແດ່ອ້າຍນ້ອງຊິນໄມ້ຊື່ມຍານີແນ່ກະດ
ใส่มาซูเบะอมงสักมาบาเบเนะตัวบอตัวคนอบีดอน่าเลบีตัวเบกันตัวเนียลี่อาวุ่นบีดอซานาเซกลีเนะตัวบีมันสูรุษเนาะไอ้หน่าวิเลสิมบีเมะยี่สิบด้วยวิสัยจังนี่เลยมันชิดอบาบูอะไรที่ว่าตอนนั้นบาลูที่รู้จริงเนี่ยต้องจ่ายตามมีดีกันหรอกูเวสิยาปงโนรีนี่นี่มาชาจิบะไอ้นี่มาไม่สวยด้วยจูบีตัวกระนั้นจะส่งเรียกที่ว่าเลยไหมเนี่ยนาฬิกาพี่ก้าวจูเชนตาญาชิบุเยรียาพี่ก้าวหรอว่าอย่างพี่เอาไหนเลยดีแต่ยังกูจะได้
กูเย่ดีดีชงไปเลยบ้าแล้วกูเย่ไม่พี่กันมาเว้กูเย่ขันซานี่ยาตัวพี่บอลนี่ตัวเส้นเนี่ยเสียบูเป็นตัวก็แค่แค่ดีอาลงพี่เบี้ยวก้ามมัวตัวบาลีไม่ได้เบี้ยแล้วกูเย่พี่เอาเนาะชงไปบ้ากูเย่เจ้าร้านเนี่ยกูเย่เนี่ยนี่เรื่องนี้บุญมาเมย์ไปสู้นี่ได้ยาดีอาลงบุญนั้นก้ามมัวก้ามมัวเนี่ยเป็นกูเบี้ยวตัวบาลีไม่รู้เบี้ยยังเต้าจ้าตามมีเดือดดีมาเป็นดีกงชอบยาสิกูเสร็จแล้วพี่ร้อ สนิทตาไม่มีอะไรแต่แบบได้กันจังมาแกสนิทตาไม่ดีก็รู้กูดีก็ลาดไปมาไม่สวยบ้างนี่จังมากูมึงเอาจูซ่าไหมแต่ไงจะไม่สวยบ้างนี่จังรูปองเลยจังมากูเย็บผ้ากันจังมากูประตูมาไล่ลูกมันไม่ยอมอาจารย์เล่าดีที่จูซ่าไม่ให้สูบดูดากูอยากยินเอามาเส้นรัดไปตอนนี้ว่าเลย มีอะไรเจ้าได้ยินไหมเจ้าก็รู้เจ้าจะน่าเสียไม่มาน่าเสียสาดีอาเปียมันในเงินแท้ในกิจสารีมันจงเจ็บอ่ะแต่รู้อาเปียสูมีอะไรเนี่ยมันจงเอางาไปลุล่มในสูบีดอดากูอยากยินเนี่ยมามีอะไรเจ้าได้ไหมบ้าเลยมีกิจสารีสาจูสารันสาจูสารันเนี่ยปัตตะเดกิจสารีเนี่ยปัตตะลุเชียนเนี่ยที่ก้าลาด้วยมาเส้นบีบุกูอยากยินเนี่ยมาอาเคมีอะไรทาราไม่รู้พี่ได้บ้าเลยมันมีอะไรไหมรู้ความมั่วจงมาเลยสูรุเชนอ่ะ เราเห็นนักคู่เว้นเว้นนักคู่เนี่ยบอกว่ามาเย็ดดีอะไรเปลี่ยนเช่นนี้ก็นักคู่เนี่ยจงสว่างรำอยู่จงดูยาบาลีไหมเช่นเช่นเมื่อตอนในปัตตะเดกิสาดียาโรดีกาลาด้วยมาที่เจนามิวรีจงดูยาบาลีไหมเส้นเนื้อสีอันนี้เนี่ยก็รู้กูมาชีดอปเป็นสาวมะกงนี่นะมะกงอ่อนชูเจ้าแม่ชูเจ้าแม่สูงจังแม่ไอ้ยันว่าต้องไปไล่ซาบไล่อะกูอะไรสักอะไรมันทั่วดูกูเห็นนักการเมืองทั่วบุตุเมียดีอะไรต้องเหนื่อยเลยกูอยากยินเนี่ยมาจีเมียวเนาะไอ้ดอ
ကိုယ်နဲ့နာမကုံအောင်ချိုးကြမယ်ချွေးတာမယ်စူဆောင်းမယ်ဆိုတော့အတွေးတွေနဲ့အခုကိုကိုကိုနှိမ့်ဆက်ခြင်းနှိမ့်ဆက်တဲ့အတွက်ကြောင့်စိတ်ညစ်လာမျိုးဖြစ်တတ်ပါလေ။သုံးပေါ်ပြသုံးနေဝင်နေပဲเนาะ။မြန်မြသုံးရင်မြန်မြရှာနိုင်မယ်။နည်းနည်းပဲသုံးရင်နည်းနည်းပဲရှာနိုင်ပါလိမ့်မယ်เนาะ။ကျွန်တော်ကတော့မြန်မြသုံးနေ။မြန်မြသုံးနေကောင်းကောင်းရှာတယ်။ကဲငွေရဲစနေသားသမီးတို့ရဲ့က
ตัวเนี่ยอ๋อซาดีอาเปียนไอ้ตัวหามูเนี่ยปัดตะบีดาลุ่ขึ้นน่ะเออกูตะบัวซาด้วยแหละตัวลงงานนี่ตะคู่เนี่ยบัวมางงๆเยยๆเนี่ยซะตีนขึ้นน่ะอ๋อมีอ๋อลุ่ขึ้นน่ะเนาะเออสานามซ้อบาเนี่ยสานาซ้อเลยสุดากปัญญาตีนใหญ่มาปัญญาเต็มเลยซีบัวชาดีมาซีบัวชาเมไอ้ตัวหามูตู้อเส้นนี้เนี่ยตัวหามูท้าบาอซ้ออีจูพี่တော့ อภิวมะผิดขินอ่ะอภิวผิดขินโลไม่อยากเอาเลยเนาะตู้อเฉิงคาสร้าตู้หาเนี่ยตู้ရှိတယ်အဲ့တော့ตู้အเฉิงเนี่ยตู้ခါရောက်လာရင်တော့မလွဲမသွေကြုံဆုံးရမှာပဲကြိုးစားရမှာပဲဖြစ်ရမှာပဲအဲ့တော့ตู้ကိုကစောပြီးတော့ဘာမှမလိုချင်နဲ့ဘာမှမဖြစ်ချင်နဲ့เนาะကဲအိမ်အောင်ရှင်မိတ်ဆွေများအနေနဲ့ကတော့ကိုယ့်ရဲ့အိမ်အောင်ဘက်ကစန့်ကျင်ဘက်လင်ကိစ္စတွေနဲ့ပတ်သက်ပြီးအဆွေခမုံးဖွဲ့တဲ့
ီတော့လေဒါအဆင်မပြေမှုတွေဖြစ်တတ်ပါတယ်ဒါကအိမ်အောင်ရှင်နေဖို့ပေါ့နော်အဲ့တော့အိမ်အောင်ရှင်နေဒီကာလအတွင်းမှာစမ်းပွင့်ခြင်းအဲ့လိုဟာမှုတွေဖြစ်တတ်တယ်အဲ့လိုပွင့်ရင်ပွင့်ရင်နဲ့ပြဿနာတွေပြတ်ထတာမျိုးတွေလည်းကြုံတွေ့ရတတ်ပါတယ်ထီဝါဒနာပါလို့ထီထိုးခြင်းနဲ့စနေသားသမီးတွေကတော့ငယ်စဉ်တောင်ကြီးခလေးဘွားကတန်ရောစဉ်ဖြစ်ရတဲ့သူတွေရဲ့အမည်နာမကိုနည်းနည်းလေးပြန်သတိရလိုက်ပါအဲ့ဒီအမည်နာမမျိုးဒီကိုယ့်အတွက်ကောင်းကျိုးပေးသောအမည်နာမမျိုးဖြစ်သွားတတ်တယ်အဲ့ဒါကဒီကနန်းနဲ့ပတ်သက်တဲ့အတိတ်နိမိတ်ပါပဲကဲညံ့တာတွေပြေပြောပြီးကောင်းကျိုးချမ်းသာရရှိဖို့ရည်ရည်အနေနဲ့ကတော့မိမိအကြိုက်ဆုံးဟင်းလျာတစ်မျိုးမျိုးကိုကိုယ်စေတနာရှိတဲ့သူကျွေးကျင်တဲ့သူကိုလက်ဆောင်ဖြစ်ကျွေးလိုက်ပါပေးလိုက်ပါလှူဒန်းလိုက်ပါအဲ့လိုမျိုးပေးကမ်းလိုက်မယ်ဆိုလို့ရှင်တော့ကိုယ့်ရဲ့အငြင်းခိုက်တွေအားလုံးပြေပြောပြီးလက်လာပါတွေတူမတူအောင်ရှင်လန်းသွားပါလိမ့်မယ်လေဗျာဝဝလင်လင်စားနိုင်အောင်ရဲ့ရဲ့ရော်ရော်ပေးလိုက်ပါဗျာကဲဒီလောက်ပါပဲကျွန်တော်မိတ်ဆွေများအားလုံးချမ်းသာကိုယ်စိတ်မြဲပါစေကျွန်တော်ကျော်စိန်ဖန်ပါ